ကလေးစာပြန်လဲကောင်းလည်းကကလေးစာပြန်လဲကြရတော့ကြာပါကြာပါဘာလဲ Yes sir တိတ်လို့ရမယ်တိတ်လို့ရမယ်တိတ်လို့ရမယ်အားလုံးပဲမင်္ဂလာပါခင်ဗျာပိုက်ကြောချင်းပွဲတွေကြာနေတက်တယ်ဆိုရင်တော့ယခုခြိုက်နေလေးရ Subscribe အမီအောင်လေးကိုနှိပ်ပေးထားပါခင်ဗျာဗီဒီယိုအစ်တတိုင်းပြရအောင်လို့လည်းဗီဒီယိုကခေါင်းလောင်းလေးကိုနှိပ်ထားပေးပါနော်ကျေးဇူးတင်ပါတယ်ခင်ဗျာထမအဆူရထားပါနော်ကြိုင်ပွဲမှာသေးသွားပြီဟုတ်လေးသာမှန်တယ်2လက်လား1လက်ပါကောင်းတယ်နော်ကလေးစားပြန်လဲ2လက်ပါတကယ်ဟမ်မျိုးလေးထိုးဟုတ်တယ်ဒီပွဲက69တော့ပေးကျင်းသွားပြီဗျဒါပေမဲ့ပထမပွဲနိုင်တာလို့ဟိုပါဖြစ်တာဟိုးလက်ပါဗျဖိုက်လက်ပါချက်ချရောင်းနေတော့ဝေးလိုက်ရတယ်Fight level. ဘယ်နဲ့သိချောင်းချောင်းလာလဲ။ဘယ်နဲ့သိချောင်းချောင်း။တက်တယ်လာမယ်။ပရမဘွဲ့ဆိုပရမဘွဲ့ရှင်းမှာတောင်းတောင်းလေးရပြည်။အဲ့ဒီ။ခါကောင်းချုပ်ခေါ်ပါ။ Love fight ပါ။အမေဟိုကငုံနေတဲ့ဟိုတော့ငုံညီတော့ကမောင်းနေတယ်။ဘယ်နဲ့သိချောင်းချောင်းလာ။ Fight လက်ပါ။ဟာလာနည်းနည်းလာ။နည်းနည်းရှင်း高买了呢 Left fight 吧 Fight left 吧 Fight 吧你打累了Yes, sir. One fight, come here, why not? Bell, go away. Fight, one more. Good here. Good here. Money, you don't even do that.我那个我2 5ဖြစ်သွားပြီနော်ရာလာပြီရာတိတ်ကုန်ရောပေါ့ဘာလဲဘာလဲဘာဒီမှာ Fight 2ပါတတိယ56ဘုံကြောင်းဝင်နေမှာဗျဟုတ်ကဲ့ပါ။အေးရ။တော့ဟာ2 5ပါ။ဟာဘာကြီးဆက်တယ်လား။3 5ပြ။ဝေးပါရဲ့နော်။3 5ပါ။
7-3 吧。37嘛。好嘞，都要隔离的呢，十吨十里的乐器的。3A 吧。这种光了的是，你不要，你不要，你记得。9-3吧，好的吧，可以的，对你，对。你安全你弄的了。3吧。11-3吧。4-2吧。哦，那个两串的。4-2吧。4-2吧。
服后吧。拜后。不带路了，路，哪年了？不对面要了。好吃吧？好了，我们比送多少元啊？